不是的主题啊，你马上到搞的，你得出来的来搞的。我被批了一天，后边没断的，我断了一把批的，哎，看你工作，你妈，啊，工作就被已经骂的出来了，也很没辛苦。啊，你妈那搞的是什么？那个什么，什么，这个有批的，这他不能干那的，兄弟啊，伢子，好的，哎，你便宜啊，好的他妈是，哪都能干便宜，是啊，都能干便宜啊，没伢子的，他应该有个多，他应该有个多。一路批的经验，如果按照养鱼的提升，俺路南岸也对吧？湖南岸也，亚板块的亚板块也多的呀，养鸭的，鸭的那边，所以啊，俺路都不是那个有鱼发的，要么路南线那个多的，反正水里有嘛，你水里有空。明了吧？မြန်မာထိုင်းနယ်စပ်ဒေသတာရှလေးနယ်မဲဆိုင်ရဲကြားမှာကုန်စည်ပို့ဆောင်ရေးမှာမြန်မာလိုင်စင်မော်တော်ယာဉ်တွေကိုအသုံးပြုနိုင်ဖို့အတွက်တာရှလေးခရိုင်စီမံခန့်ခွဲမှုကော်မတီကစီစဉ်နေပါတယ်။ကျွန်တော်တို့ဒီနယ်စပ်ကုန်သွယ်ရေးမှာပေါ့နော်။ဒီကုန်ပို့တဲ့ကားတွေမှာပေါ့နော်။ကားအစီအရေအတွက်ဒီမမြမတတွေအများဖြစ်နေပါတယ်။အဲ့တော့ထိုင်းနိုင်ငံဘက်ကကားတွေကအများစုဖြစ်နေတာပေါ့။ဘာကြောင့်ဖြစ်သလဲဆိုတော့ထိုင်းနိုင်ငံကဒမင်နကာလုပ်ယူတဲ့ပုံစံမျိုးသာသီရအောင်ဆောင်ရွက်ခဲ့တဲ့ပုံစံမျိုးကြောင့်ဒီလိုအခြေအနေကိုဆက်ရည်သွားတာဖြစ်တယ်။အဲ့တော့မြန်မာကားတွေဆိုရင်ဒါလာလို့မရဘူးဆိုတော့ကန့်သတ်ချက်တွေမျိုးလုပ်တာ။ဒါထိုင်းနိုင်ငံကကားတွေကြတော့ဒါကျွန်တော်တို့ကားတွေအဟောင်းကြီးသုံးတဲ့ model ဟောက်နေ model အောက်နေတဲ့ကားတွေရဆောက်ပါလား။အဲဒါတွေကိုသူတို့ပြသခွင့်ရအောင်လုပ်ပေးတယ်ဆလစ်လုပ်ပေးတယ်အမှုကြီးကောက်ခံတယ်။ဒီကားတွေနဲ့ပဲကွန်ပျူတာတည်ပြီးအောင်ကဲလို့တဲ့အတွက်ဒီကားတွေကအမျိုးအစားတွေအများကြီးဖြစ်လာတော့ကုန်သွယ်ရေးတည်ယူမှုမှာမများမတာဖြစ်လာတော့ဒါကြောင့်ကျွန်တော်တို့ဘက်ကအခုမြန်မာကားတွေနိုင်စင်ကားတွေတွားလို့ရအောင်ကျွန်တော်တို့ပြင်နိုင်မှာဖြစ်ပါတယ်အဲ့ဒီလိုစီစဉ်နေတဲ့အချိန်မှာကုန်ပစ္စည်းတည်ယူပို့ဆောင်လို့တဲ့မြန်မာလိုင်စင်မော်တော်ယာဉ်တွေအနေနဲ့2020ခုနှစ်စက်တင်ဘာလ21ရက်နေ့ကနေစတင်ပြီးတော့တရှိလက်ခရင်အုပ်ချုပ်ရေးမှူးရုံးမှာစည်ရင်တွားရောက်ပေးတွင်နိုင်ကြမှာဖြစ်ပါတယ်။ဒီအချိန်မှာကျွန်တော်ညှိနှိုင်းမယ်ဆိုတာကပြောထားတာမရှိသေးဘူးပေါ့။အဲ့တော့အဲ့ဒါမတိုင်ခင်အတော်တွေမှာကျွန်တော်တို့ရှိမှာတောက်လျှောက်လာပြီးတော့ပေးလို့ရပါတယ်။အဲ့တော့ဒီမှာကျွန်တော်ပေးပြီးကျွန်တော်တို့ဆီစဉ်နေတာဖြစ်ပါတယ်။အဲ့တော့ကျွန်တော်မျက်နှာရခံနေတာတော့ကျွန်တော်တို့ဒီမြန်မာနိုင်ငံကမြန်မာလက်ရှင်ကားတွေအကုန်လုံးကထိုင်းနိုင်ငံမှာပုံစံသေးခြင်းနဲ့ဆိုရင်ကျွန်တော်ရှိမှာလာပြီးတော့ဆင်းပေးပါ။တွားလဲတွားစီခြင်းကျွန်တော်တို့တစ်ဖက်သားဖြစ်နေတဲ့ကာလကအများကြီးကြာခဲ့အဲ့တော့မြန်မာပြည်ကားတွေဒီမှာဒီကားအသေးလေးတွေကိုအလက်ပေါ်ကျွန်တော်တို့ဒီကားကြီးတွဲကားတွေရအစားပေါ့နော်ဒီကားကြီးတွေရအစားအလုံးကျွန်တော်သွားစီခြင်းပါတယ်ဒါကြောင့်ပြပိုင်ရှင်တွေအကုန်လုံးကသွားခြင်းတဲ့သူကျွန်တော်တို့ကလာပြီးတော့ဝန်ထုတ်ခွင့်တွေလာပြီးတော့စင်ပေးဆက်သွယ်ဆောင်ရွက်စီခြင်းပါတယ်အဲ့ဒီလိုစင်ပေးတွင်ပြီးသွားရင်တော့ဒီမြန်မာလိုင်စင်မော်တော်ယာဉ်တွေကိုယင်ကြန့်ခိုင်မှုတွေကိုစစ်ဆေးသွားမှာဖြစ်တယ်လို့ပဲထိုင်းလိုင်စင်မော်တော်ယာဉ်တွေကိုလည်းဒီယင်ကြန့်ခိုင်မှုတွေစစ်ဆေးပြီးမှဝင်ခွင့်ပြုတော့မှာဖြစ်ပါတယ်ထိုင်းနိုင်ငံကကားတွေလည်းကျွန်တော်မြန်မာနိုင်ငံကိုဝင်ရင်လည်းဆိုရင်ဝင်ခွင့်အတွက်ကျွန်တော်စစ်ဆေးပါမယ်စစ်ဆေးပြီးရင်ကျွန်တော်လည်းဝင်ခွင့်လက်မှတ်ထိုးပေးပါမယ်ဒါတို့ကိုလည်းကျွန်တော်တို့စစ်ဆေးနေဖြစ်ပါတယ်စစ်ဆေးလို့ရှိရင်လည်းဒီပုံစံတိုင်းပါပဲကျွန်တော်လိုအပ်တဲ့စာရွက်စာတမ်းအချက်အလက်တွေကျွန်တော်တို့ပေးရမယ်ပြီးရင်အဲ့ဒီရှင်တွေကိုလည်းကျွန်တော်ကဒီအသုံးပြုလို့တင့်တဲ့ကားဟုတ်ဟုတ်ကျွန်တော်တို့နိုင်ငံရဲ့ဥရေရကျွန်တော်တို့နိုင်ငံအင်ဂျင်နီယာနဲ့ကျွန်တော်စစ်ဆေးပြီးတော့ဆောင်ရွက်ပါမယ်ပြီးတော့ကျွန်တော်နိုင်ငံထဲမှာရုပ်ရည်လက်ပတ်လို့တီရှူလို့တင့်တဲ့ကားမျိုးလည်းဖြစ်ရမယ်ကွန်မြူနတီတည်လို့ရတဲ့ကားအမျိုးသားစင်တာနဲ့ဖြစ်ရမယ်။အဲလိုကားမျိုးပဲကျွန်တော်တို့မှလည်းရတယ်။လက်ခံမှုတော့ကျွန်တော်တို့ကြည့်ဆောင်ရည်နေပါ့။တရှိလေးနဲ့မဆိုင်အကြားကဒီကုန်စည်ပို့ဆောင်ရေးနဲ့ပတ်သက်ပြီးထိုင်းဘက်ကနေပြီးတော့မြန်မာလိုင်းစင်မော်တော်ယာဉ်တွေကိုတင်းကျပ်မှုတွေပြုလုပ်နေတဲ့အတွက်ကြောင့်မလို့မြန်မာယာဉ်မောင်းတွေကလည်းထိုင်းဘက်ကယာဉ်တွေကိုဝယ်ယူပြီးတော့ကုန်စည်တည်ဆောင်မှုတွေလှုပ်ဆောင်နေရတဲ့အတွက်ကြောင့်မလို့အခုလိုမျိုးမြန်မာဘက်ကလှုပ်ဆောင်တာဖြစ်တယ်လို့သိရပါဗျ။ဒီသတင်းကိုတော့ဟန်ဆိုးထိုက်ကပေးပို့ထားတာဖြစ်ပါတယ်ကျွန်တော်တရင်တင်ဆက်သူကိုဆောင်ပါ